င်ခင်ပြိုရီစောင့်နေတယ်။ဝိသေသနာပုတ်ကဒီတိုင်းစာသားကဒီတိုင်းတရားကတရားတိုင်းအမားကအမားတိုင်းခင်ခင်ပြိုရီငါစောင့်နေတယ်။မိုးတော့တင်ပြီးစိန်လိုလက်နေတဲ့ဇီးသွာပန်းများမှွေးခဲ့လို့ငါစိတ်ထိန်နိုင်တယ်။မိုးတစ်ဖြောင်းဖြောင်းနေရီကုံလွန်နိုင်ခဲ့ခင်ခင်ပြိုရီငါစောင့်နေမဖြောင်မျိုးချင်းချင်းစစ်ကိုနှစ်တရာသစ္စာဖွဲ့ငါစောင့်နေခင်ခင်ပြိုရီစောင့်နေကူကြီးထဲမှာမီးရုပ်ကိုင်ထွက်လာသလိုငါစောင့်နေတမိုင်းဆိုတာနှီးစင်နေပြီးညံညင်လဲညံတက်တယ်မိရထားပူရာယုံမှရထားစောင့်သလိုငါစောင့်နေပါလာမလားမပါလာဘူးလားခင်ခင်ပြိုရီငါစောင့်ရယ်မိုးညညအောင်ဖြက်လျှောက်ခဲ့ပြီးငါမှောင်ခဲ့တယ်တရားအောင်ဖြက်လျှောက်ပြီးမှောင်ခဲ့တယ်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 ငါဟာလေဘာမို့လဲမှောင်ခဲ့တယ်အဝီစီးကခုမှတက်လာသလိုမှောင်ခဲ့တယ်ငါကိုမှအဲ့ဒီအမှောင်နဲ့စွဲလို့ဒီဘဝမှာဒီမှာမင်းကိုနဲ့ငါတောင်းတလို့ခင်ခင်ပြိုရီငါစောင့်နေခင်မြင်ချက်များမှတ်ချက်များငါမျက်နာနဲ့တူခဲ့တယ်ခင်ခင်ပြိုရီငါစောင့်နေအယောင်ပူကောင်းတဲ့ကောင်းငယ်ပူကောင်းတဲ့ကဗျာပူကောင်းတဲ့ဘဝငါခုလို့ပြောပြဒီလို့ပြောပြမင်းကလေးအလုပ်တွေများနေသလားမုံဟင်းကားတပကံအတွက်လည်းကျေးဇူးပါပဲနှင်းတော်တဲ့ရောက်နေသူတန်းကြောက်မီးသွေးပို့ဖို့ဆိုတာကောင်းပါလေခင်ခင်ပြိုရီငါစောင့်နေမတို့နေနေသောနေရများဟာအံ့ဩစရာအလိုမပြေရင်နဲ့ထက်၍ထက်၍အလိုရှိခဲ့ကြဒါကြောင့်ခင်ခင်ပြိုရီငါစောင့်နေမတို့ကစားခဲ့ကြငါတို့ကစားကြည့်ခဲ့ကြပြီးဒါဟုတ်ရလားပြီးပါရီဖြစ်လာမလဲအချစ်ဆိုတာမှပဲနင်းနာစရာရှိလာဘဝမှာဒဏ်ရာအနာတွေကအမာရွတ်တွေထက်ထက်တိုးလာတတူးထိုးလို့အောင်လားဒါကြောင့်ခင်ခင်ပြိုရီငါစောင့်နေဘယ်လမ်းမှမရွေးပဲဒီလမ်းပဲရွေးခဲ့ခင်ခင်ပြိုရီငါစောင့်နေအမိဝမ်းကလာခဲ့တယ်ကြောင်းသွားခဲ့တယ်အလုတ်လုတ်ခဲ့တယ်အလုတ်ရှုပ်ခဲ့ဒါပေမဲ့အလုတ်မပြီးဘူးအလုတ်မပြီးသေးဘူးခင်ခင်ပြိုရီငါစောင့်နေငါ့ကိုမျက်မှန်တက်လိုက်သူ့ကိုမျက်မှန်ချွတ်လိုက်ငါတို့နှစ်ယောက်ကတူလွန်းနေသွားမင်းနဲ့ငါတူလွန်းနေသွားပါလာသည့်ကောင်းမှုမကောင်းမှုတူလွန်းနေသွားဒါကြောင့်သာဒီတန်နေရာမှာငါတို့စုံတွေ့ခဲ့ကြစုံတွေ့ဖို့တကယ်လိုခဲ့ကြခင်ခင်ပြိုရီငါတို့တူလွန်းနေသွားအခက်အခဲတွေခက်ခဲခဲ့ကြတကယ်မခက်ခဲပဲခက်ခဲခဲ့ကြတကယ်ခက်ရွေလဲခက်ခဲခဲ့ကြအဲ့ဒီမှာခင်ခင်ပြိုရီငါစောင့်နေတပုတ်မှနောက်တပုတ်တို့အမှုပညာတစ်ခုမှနောက်တစ်ခုတို့တုံညမှတင်းနှစ်နှစ်တို့သုံးနှစ်လေးတို့၎င်းကဲ့သို့ငါစောင့်လို့ခင်ခင်ပြိုရီငါစောင့်နေချောင်းတန်တန်ချာခရီးတန်တန်ချာအကက်အတန်တန်ချာကဘာအတန်တန်ချာဘဲကဘာရောက်သွားသွားငါတို့အနီးမှာငါတို့ရှိခဲ့ကြခင်ခင်ပြိုရီငါစောင့်နေတယ်ရှုခင်းနေကုံသွားပြီလားရှုခင်းနေကုံသွားမှာလားရုပ်ရှင်နေကုံသွားမှာလားတခြင်းနေကုံသွားမှာလားဘဝတွေကုံသွားမှာလားနေ့စဉ်တက်တက်ကြွကြွယုံသွားတဲ့ယုံစည်ရည်များကုံသွားမှာလားငါလက်ဖီးတစ်ခွက်မကုံရင်ခင်ခင်ပြိုရီငါစောင့်နေတယ်ရှုခင်းနေမကုံနိုင်ဘူးမဟုတ်လားခင်ခင်ပြိုရီမကုံနိုင်ဘူးမဟုတ်လားငါစောင့်နေကပဖလားဘောလုံးပွဲစဉ်များမကုံဘူးမဟုတ်လားကပဖလားဘောလုံးပွဲစဉ်များလာအောင်မှာမဟုတ်လားခင်ခင်ပြိုရီငါစောင့်နေယနေ့အမားဘယ်နှခုယနေ့အမှန်ဘယ်နှခုဟုကတို့ချိုးခဲ့သလိုခင်ခင်ပြိုရီငါစောင့်နေတယ်ငါစောင့်ခဲ့ရငါစောင့်ခဲ့ရငါဖြေဦးငါစောင့်ခဲ့ရငါစည်ရင်ကိုငါစောင့်ခဲ့ရခင်ခင်ပြူကြီးငါစောင့်ခဲ့ရ
အကြီးကျယ်သင်္ဘောမှောက်ခဲ့တယ်။ရေကူးမတက်ပဲကူးခဲ့တယ်။ကမ်းမမြင်နှက်မမြင်ရင်ကျယ်ကြီးတဲ့ငါမြုပ်တော်မယ်။ဘသူမှမကြား။တယောက်နဲ့တယောက်မကြား။ခင်ခင်ပြိုရေးငါစောင့်နေတယ်။မင်းဆက်တစ်ဆက်ငါအဆက်တစ်ဆက်ခင်ခင်ပြိုရေးငါစောင့်နေတယ်။အကောင်းနေကြီးကွက်ရေးဖို့ငါဒီစာမျက်နှာမှာစဉ်းစားတယ်။ငါရေးနေတာမကောင်းနေမို့လား။ငါစဉ်းစားခဲ့တယ်။အဲ့ဒါလွင်နဲ့ခင်ခင်ပြူကြီးငါစောင့်နေရခင်ခင်ပြူကြီးငါစောင့်နေတယ်။မလိုလိုလည်းမရလိုလိုလည်းမရအနုပညာနဲ့နေစဉ်ငါနေခဲ့သလိုခင်ခင်ပြူကြီးငါစောင့်နေတယ်။ဘလဘောင်းအကျယ်ကြီးနဲ့ငါတို့မျိုးရလမ်းမရှိတော့ဘူး။ကိုကိုပင်အကြီးကြီးတွေမရှိတော့ဘူး။ချောင်းကြီးပေါက်ကလေးတစ်ပေါက်ရှိရဲ့ထက်ကိုကလေးမရှိတော့ဘူး။ခင်ခင်ပြူကြီးငါစောင့်နေတယ်ရိုင်းနူဂရုံမရင်ဖြစ်ရတဲ့အသက်ရွယ်မရှိတော့ဘူးခင်ခင်ပြူကြီးငါစောင့်နေတယ်တချိုးတန်းမော်ခိုရီတီးလို့တသားအိမ်ကလေးရှိရောင်စုံပူပေါင်းနေလွင့်လို့ရက်ကွက်ကလေးကအသက်ဝင်လာလို့လူတွေကအသက်ဝင်လာလို့သွားကြလာကြကြံ့ကြရှာကြခင်ခင်ပြူကြီးငါစောင့်နေတယ်ဒီလိုတနေ့ဟာတနေ့ပြီးတနေ့ငါတို့ဟာတကွေပြီးတကွေငါတို့ဟာတရွေပြီးတရွေငါတို့ဟာတမွင်ဝင်ငါတို့ဘယ်ရချားမှလွဲခဲ့လဲတခါလွဲရင်နှစ်ပေါင်းဘလောက်ကြာတတ်လဲခင်ခင်ပြူကြီးငါစောင့်နေတယ်တချင်းတွေဟာအမြဲပဲစီးရင်နေခဲ့ကြတချင်းဟာတယောက်ထဲနဲ့လဲညီလို့ရတယ်မဟုတ်လားခင်ခင်ပြူကြီးငါစောင့်နေတယ်တချင်းတစ်ပုတ်လောက်ဖြစ်စီငါစုခဲ့ခြင်းပါလေတချင်းတစ်ပုတ်ပဲဖြစ်စီငါတက်နိုင်ခဲ့ခြင်းပါလေခင်ခင်ပြူကြီးငါစောင့်နေကိုလဲဒီမြသူလဲဒီမြဝေစုအညီရကြသလိုဒုက္ခဆိုလဲဒုက္ခပျော်ရွှင်မှုဆိုလဲပျော်ရွှင်မှုအမှန်တရားကိုလဲညီလူညီမြမယူခြင်းမရယူခြင်းရရဲ့ခင်ခင်ပြူကြီးယူခြင်းတော့ရရဲ့ငါမကရမရမင်းပြောပြရလိမ့်မယ်နှစ်များများခဲ့တော့မှမင်းပြောပြရလိမ့်မယ်နှလုံးသားနဲ့တွေ့တဲ့အမှန်မင်းပြောပြရလိမ့်မယ်ခင်ခင်ပြူကြီးငါစောင့်နေကိုရှိတာလေးပါမတော်အောင်သတိဝတ္တိယနဲ့ပေါ့မများပါဘူးကိုရှိတာလေးပါမတော်ခင်ခင်ပြူကြီးမများပါဘူးခင်ခင်ပြူကြီးငါစောင့်နေတယ်အားနာပါလေမင်းကလေးရဲ့သတိဝတ္တိယနဲ့ပေါ့ခင်ခင်ပြူကြီးငါစောင့်နေကိုအိမ်မှာကိုအိယာရှိလိုက်ကိုအိယာမှာကိုရှိပါလေဦးကြောင်ကြောင်ရှင်မူထပြန်တန်းမူဖူးရောင်မူငါဟာအယူတစ်ပိုင်းကပြပြီးတော့အဖော်ကွဲတယောက်ထဲအိမ်ပြန်ရအဖြစ်ပြက်ကအရှင်ငါတို့ကမရှင်းခဲ့ပါမှာခင်ရင်ပြူကြီးငါစောင့်နေကဗျာရအောင်စောင့်ငါကဗျာဆရာအောင်စောင့်ငါငါစောင့်နေရှုံးလို့ရှုံးမှန်းမသိငါစောင့်နေတယ်ခင်ခင်ပြူကြီးငါစောင့်နေတယ်နေစာဒူဝမမန်နှစ်ဘဝနေနှစ်ခါသေးသလိုငါစောင့်နေတယ်ခင်ခင်ပြူကြီးကသက်ပန်းနေပွင့်ပေါ်ခင်ခင်ပြူကြီးငါစောင့်နေတရက်ကိုငါဘာလို့မစောင့်နိုင်ရမှာလဲငါစောင့်နေတယ်မီလီယံလို့ကျိုးတန်းမှာလိန်ညှစ်ထားတဲ့အဝတ်လို့ပျောက်ဆုံးသောအရာလို့ငါစောင့်နေခင်ခင်ပြူကြီးငါစောင့်နေကိုကသာပြောစရာရှိပြီ तू ကပြောစရာမရှိတော့သောရတိပြတ်မှုကိုငါချိန်ခဲ့ပါလေငါစောင့်နေ